Hello အားလုံးမင်္ဂလာပါဖိုးမချင်းကနေကြိုဆိုပါရစေဆိုတော့ Manchester United နဲ့ပတ်သက်တဲ့အပြောင်းရွှေ့အကြောင်းလေးတွေကိုကျွန်တော်ဒီနေ့မှတင်ဆက်ပေးချင်ပါတယ်ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီ Wan-Bissaka ကိုခေါ်ဖို့အတွက် West Ham ရဲ့ဘက်က Manchester United နဲ့သဘောတူညီမှုရရှိခဲ့ပြီးဆိုပြီးတော့ကျွန်တော်တို့သိရတယ်ဆိုတော့ကစားမဖြစ်သူကိုကျွန်တော်တို့ဒါအတင်းကို West Ham ကိုပြောင်းကျင်လာအောင်ပဲ West Ham ရဲ့ဘက်ကသူတို့ညှူဆွေးရတော့မှာသူဖြောင်းဖြားရတော့မှာဆိုတော့အဲ့ဒီဖြောင်းဖြားဖို့အတွက်လဲ West Ham ရဲ့ဘက်ကပြောင်းရွှေ့ကြီးတွေအတိုင်းအတာတစ်ခုတည်းသူတို့ပြင်ဆင်ထားတယ်ဆိုပြီးတော့လဲကျွန်တော်တို့သိရတယ်ဆိုတော့ခါကြတော့ပြောင်းရွှေ့ကြီးကျွန်တော်ဘယ်လိုပြောလဲဆိုတော့ခါကြတော့ sorry ပါလေလောက်ခလာစာကောင်းကောင်းစီစဉ်ထားတယ်တကယ်လို့ Wan-Bissaka ကိုအတင်းကိုမပြောင်းပြောင်းလာအောင်လာစာကောင်းကောင်းပြီးပြီးတော့ဖြောင်းဖြားနေတာနဲ့ Wan-Bissaka West Ham ကိုပြောင်းဖို့ကအချိန်ကြီးကောင်းသွားပြီဆိုတဲ့သဘောပဲဆိုတော့အဲ့ဒါနဲ့တပြိုင်နက်မှာပဲManchester United ကနောက်ခံကစားမဖြစ်တဲ့ Bayern Munich ရဲ့ Mazzuri ကိုခေါ်ဖို့အတွက် Bayern နဲ့ Manchester United ရဲ့ကြားထဲမှာနှုတ်အားဖြင့်ကျွန်တော်တို့သဘောတူညီမှုရသွားပြီးတော့ပြောင်းရွှေ့ကြီးကပေါင်20နဲ့တသန်းဝန်းကျင်ထိကျွန်တော်ရှိမယ်လို့ကျွန်တော်သိရတယ်။ဒါအပြင်နောက်ခံကစားမဖြစ်တဲ့ Delic ကိုလည်း Manchester United ဘက်ကခေါ်ဖို့ Bayern နဲ့ဆက်ပြီးတော့ဆွေးနွေးနေတယ်ပေါ့။နှစ်ယောက်စလုံးက Delic ကို Mazzuri ကို Manchester United ရဲ့ဘက်ကလှုပ်ရှားမှုကိုသူတို့စောင့်နေတယ်Manchester United ကလည်း Mazzuri နဲ့ Delic ကိုခေါ်ဖို့အတွက် Wan-Bissaka ကိုအရင်ဆုံးရောင်းချနိုင်မှုလိုတယ်။ Wan-Bissaka ကိုလည်း West Ham ရဲ့ဘက်ကခေါ်ဖို့ Manchester United နဲ့သဘောတူညီမှုရသွားပြီးတော့ကစားသမားရဲ့ဆုံးဖြတ်ချက်ပေါ်မှာပဲသူတို့မူတည်ရပေါ့ဗျာ။ Bayern Munich ရဲ့ဘက်ကတော့ Mazzuri အတွက်ရောင်းချဖို့ပြဿနာမရှိပေမဲ့ Delic အတွက်ဆိုလို့ရှိရင်တော့ Euro တန်း50ထိသူတို့လိုချင်နေသေးပါ။ဒါကို Manchester United ကဘယ်လိုဆုံးဖြတ်ချက်ချမလဲ။ဘယ်လိုညှိနှိုင်းမလဲသူတို့ဒါပဲကျွန်တော်ကြည့်ရမှာပဲ။ရှေ့မှာနှစ်ကြိမ်တော့ကျွန်တော်အနေနဲ့ကန်လန်ပြီးသွားပြီ။ဒါပေမဲ့လို့ပေါ့နော် West Ham ရဲ့ sorry ပါလေ Bayern Munich ရဲ့ဘက်ကသူတို့လိုချင်တဲ့ဈေးမဟုတ်ခဲ့တဲ့အတွက်သူတို့ပယ်ချတော့မယ်ဆိုတော့ခါကြတော့ဒါကိုကျွန်တော်ကြည့်ရင် United ရဲ့အပြောင်းအရွှေ့တွေကဆက်ဆက်နေတာဆိုတော့အရာအလုံးဟော Wan-Bissaka လက်ထဲမှာပဲရှိတယ်ဆိုတော့ဆရာကြီးကငါ West Ham ကိုပြောင်းမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်တာနဲ့နောက်က Mazzuri တို့ပါတော့တန်းရောက်လာမှာစီနီကောင်းရင် Delic တောင်မှကျွန်တော်ရောက်လာမှာ Delic တောင်မှကျွန်တော်ရောက်လာမှာဆိုတော့ခါကြတော့ဒါ Manchester United အတွက်ကျွန်တော်ပေါ့နော် Wan-Bissaka လက်ထဲမှာရှိတဲ့အရာပဲဝမ်ဘီစာကပြောင်းသားမှာကွာဖင်ကောင်းမကြေတမ်းမှာနေတိတယ်မလားနော်ဘယ်အင်တာမှအင်တာပြောင်းကျင်နေလုံနေတာတော့ဟုတ်တယ်မလားဝက်ဆန်ဆိုလဲဝက်ဆန်မနေဘူးမင်းရတယ်ပြောင်းသားမှာဟုတ်တယ်ဘယ်နော်ဣပွေကြီးကျိုလုံနေတာဆရာသမားအခုကျမှဈေးကန်နေတာဆိုတော့ဘာပဲပြောဝမ်ဘီစာကရဲ့အပြောင်းရွှေ့ကျွန်တော်ဖြစ်မြောက်ပြီဆိုတာနဲ့ကျွန်တော်မဇူရီကိုခေါ်ဖို့ဒီလီကိုကျွန်တော်ခေါ်ဖို့တွေကတော်တော်ကြီးကိုအချိန်ကြီးကောင်းသွားမယ်ဆိုပြီးတော့ကျွန်တော်သိရတယ်ဒါကတစ်ခုပါနောက်တစ်ခုကတော့ဘယ်လိုပြောမလဲဆိုတဲ့အခါကျတော့ဒီဘယ်လိုပြောမလဲဒီတိုက်စစ်ကစားမှာဖြစ်တဲ့ Rasmus Højlund ပေါ့ဗျာဝိုင်လန်ကအာဆင်နယ်တင်းတဲ့ပွဲစဉ်မှာကျွန်တော်ဒဏ်ရာပြဿနာကျွန်တော်ရခဲ့တယ်။ဒဏ်ရာပြဿနာရခဲ့ပြီးတော့လက်ရှိဘယ်လိုပြောမလဲဆိုတော့ခါကျတော့သူ့ရဲ့ဒဏ်ရာကအများကြီးမပြင်းထန်ဘူးပေါ့နော်အများကြီးမပြင်းထန်ဘူး။ဒါပေမဲ့လည်းလို့ဒီကစားမပြီသူကဘက်တင်းနဲ့ကစားမဲ့ဒီခြေစမ်းပွဲကိုတော့သူအများကြီးလွဲချော်မယ်ပေါ့ကျွန်တော်လက်ရှိဗီဒီယိုရိုက်နေတဲ့အချိန်မှာအဲ့ဒီသတင်းတွေက official မတက်သေးပါဘူးနော်ကျွန်တော်မနေ့အစိုးရသွားရကြီးလို့ကျွန်တော်သတင်းတွေထုတ်နေတာ။ဒါပေမဲ့လို့လက်ရှိမှာဒီဘယ်လိုပြောမလဲဆိုတော့ကျ Rasmus Højlund နဲ့ပတ်သက်လို့ကတော့ Manchester United ကဒီရာဒီယိုခြေတန်းပွဲစဉ်နေနှစ်ပွဲစလုံးကိုတော့မှသူတို့လက်လွတ်ရမယ်အနေထားမျိုးကျွန်တော်သာဆိုလို့ရင်လက်လွတ်တယ်ဒါပေတော့အခုဆိုလို့ရင်သူကျွန်တော်မှတ်မိသားလို့ဆိုရင်သူတို့ရေဘက်တွင်းနဲ့သူတို့ကစားရမယ်အဲ့ဒါပြီးပြီဆိုတာနဲ့လေဘောင်းတင်းနဲ့ကျွန်တော်ကစားရမယ်အဲ့ဒါပြီးရင် community တိုင်းကျွန်တော်ပိုလူပွဲပြီးရင် Fulham နဲ့ Premier League ပွဲဆိုတော့အသင်းဘက်ကကျွန်တော်တို့ဒီ Rasmus Højlund ကိုဘက်တင်းနဲ့ပွဲစဉ်မှာထည့်သုံးသွားဖို့မရှိဘူးဆိုတာကဘာပဲဖြစ်ဖြစ်တော့ကောင်းတဲ့အရာပဲဆိုတော့ဟိုကစားမှာဘက်ကကြည့်ရင်ကောင်းချင်မှကောင်းမှာပေါ့ဗျာဒါပေမဲ့ပြောချင်တာကအသင်းနဲ့သူ့အတွက်ကောင်းတဲ့အရာလုံလောက်တဲ့နားရက်တွေကျွန်တော်ရှိဖို့လိုပါတယ်အခုကဟိုဘယ်လိုပြောလဲလန်နီယိုရိုရဲ့ဒဏ်ရာဆိုတာတဲ့ကျွန်တော်နေတဲ့ဒီ Rasmus Højlund ရဲ့ဒဏ်ရာကပို့ပြီးတော့တော့မှစိတ်ပူကိုနှဲသေးတာဆိုတော့ယူရိုကပို့ပြီးတော့ဒဏ်ရာပြင်းထန်နေလို့ကျွန်တော်ပြောလို့ရတယ်ဒါကြောင့်တိုက်စစ်နေရာမှာ Joshua Zirkzee ကိုတိုင်းကလည်းအခုချိန်ထိအသင်းနဲ့မပူပေါင်းသေးဘူးလာမယ့် Real Betis နဲ့ပွဲမှာဒဏ်ရာပြဿနာအနည်းငယ်ရခဲ့တဲ့ကျွန်တော်ဒါ Rasmus Højlund ကကျွန်တော်ဘယ်တော့ပါနိုင်မှာကျွန်တော်မဟုတ်ဘူးဆိုတော့လီဗာပူးတင်းတဲ့ပွဲစဉ်မှာပြန်ပါမလားကျွန်တော်ကြည့်ရမှာပဲနောက်တစ်ခုကကျွန်တော်နောက်ကင်ကစားမှာဖြစ်တဲ့လန်နီယူရိုပါလန်နီယူရိုကဒဏ်ရာပြဿနာရရှိခဲ့ပြီးတော့ရက်စမတ်ထက်ပို့ပြီးတော့စိတ်ပူစရာကောင်းတဲ့ဒဏ်ရာမျိုးဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ဒါကဘယ်လိုပြောမလဲဆိုတဲ့အခါကျတော့ယူရိုအနေနဲ့ပေါ့နော်အသင်းကိုကျွန်တော်ရောက်လာတာမကြားသေးဘူးလိုင်းလီမာပြီးခဲ့တဲ့ရာသီတပွဲလောက်ပဲသူနားပြီးတော့ပေါ့လေနားထားရတာဒဏ်ရာကြောင့်၃ရက်လောက်ပဲသူနားထားရတာအမန်ချက်စတာယူနိုက်တက်ကိုရောက်လာတယ်တပတ်တက်နှစ်တလတောင်ကျွန်တော်မပြည့်သေးဘူးဒါမျိုးတွေကျွန်တော်ဖြစ်သွားတယ်တလတောင်မပြည့်သေးဘူးဒါမျိုးတွေကျွန်တော်ဖြစ်သွားတယ်ဆိုတော့ခါကျတော့ဒါဘလောက်ထိကျွန်တော်အသင်ကံမကောင်းနေကျွန်တော်ကောင်းကောင်းတွေးနေတယ်ဆိုတော့ခါကျတော့ယူရိုရဲ့တန်ရာကတော့လက်ရှိကျွန်တော်ဗီဒီယိုလုံးနေတဲ့အချိန်ကြီး official မထွက်သေးပြီမဲ့နှစ်လလောက်ထိပေါ့နော်ရေတပတ်ကျွန်တော်နေတဲ့6ပတ်ကနေ10ပတ်လောက်ထိကျွန်တော်နားမယ်ဆိုတော့နှစ်လလောက်ထိကျွန်တော်နားနိုင်တဲ့သဘောမျိုးပါစိတ်ပူကိုကောင်းပါတယ်ဆိုတော့ Rasmus ထက်တော့သူဟာသူ့တန်ရာကပို့ပြီးတော့စိတ်ပူကိုကောင်းနေပေါ့ဗျာ
ဘာမှမဖြစ်ပါစေနဲ့လို့တော့ကျွန်တော်မျှော်လင့်တာပဲဆိုတော့ဒါကတော့ဟိုဒီနေ့ကအာဆင်နယ်တင်းတဲ့ပွဲစဉ်မှာဒဏ်ရာရသွားခဲ့တဲ့ကစားမ2ယောက်ရဲ့ဒဏ်ရာအခြေအနေတွေပေါ့ဗျာအဲနောက်တစ်ခုကကျွန်တော်နေတဲ့ဂျေဒန်ဆန်ချိုပါဒီတိုက်စစ်ကစားတောင်မန်ကစားမဖြစ်တဲ့ဂျေဒန်ဆန်ချိုကိုကျွန်တော်တို့ဒီ PSG ရဲ့ဘက်ကခေါ်ဖို့ဆန်ချိုနဲ့ PSG ရဲ့ကြားထဲမှာပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုတွေကျွန်တော် principles တွေကျွန်တော်ရထားတယ်ဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ဒီဆန်ချိုကတော့ဘယ်နော်PSG ရဲ့ဘက်ကသူတို့ရဲ့အဓိကဦးစားပေးပြစ်မှတ်မဟုတ်တဲ့အတွက်သူတို့ခေါ်ဖို့မကြိုးပမ်းသေးဘူးပေါ့ဗျာနော်ခေါ်ဖို့မကြိုးပမ်းသေးဘူး Manchester United ထံကိုလည်းသူတို့ကကြိုးပမ်းမှာမဟုတ်သေးဘူးပေါ့ဒါပေမဲ့လို့ United ရဲ့ဘက်ကဒီကစားမဖြစ်သူရဲ့အပြောင်းရွှေ့တွေအပြောင်းရွှေ့ကြီး Euro တန်း60ဒီအလိုရှိနေတယ်ဆိုပြီးတော့ကျွန်တော်သိရတယ်တကယ်လို့ Euro တန်း60ဒါကျွန်တော်ရအောင်ရှာနိုင်မယ်ဆိုလို့ရှိရင်ကိုအတင်းကိုကျွန်တော်တော်လေးကိုကျွန်တော်ချီးကျူးမှာ Sancho ရဲ့အပြောင်းရွှေ့ကနေအရင်တုန်းကပေါင်တန်းလို့ဆို Euro 50တန်း50လောက်ပဲကျွန်တော်မျှော်လင့်ထားတာဆိုပါရပေါင်တန်း40ပေါ့ဗျာတဲ့ယူရိုတန်း50တော့ကျွန်တော်မျှော်လင့်တာဒါတကယ်လို့ယူရိုတန်း60ရရင်ပေါင်52တန်းလောက်ဝန်းကျင်ကြီးကိုကျွန်တော်ရနိုင်မှာတကယ်လို့အဲ့ဒီအပြောင်းအရွှေ့အမှန်ကန်လုံနိုင်ရင်အဲ့ဒီဈေးနဲ့အတင်းတော့တော့ကောင်းနေရပဲဒီထဲမှာပြဿနာကဘာလဲဆိုတော့ PSG ရဲ့ဘက်ကသူတို့ကဆန်ချူနဲ့လိုအပ်မရသဘောတူညီမှုရအောင်သူတို့လှုပ်ထားလိုက်ပြီအေးပြဿနာကဘာလဲဆိုတော့အခါကျတော့ PSG ဒီကစားမချီတဲ့ဆန်ချူကသူတို့ရဲ့ဦးစားပေးခွန်မဲ့ကစားမမဟုတ်ဘူးကီလီယန်ဘာပီကျွန်တော်ထွက်သွားပြီပြန်ဝင်ဖို့အတွက်လည်းလက်ရှိမှာ Bradley Barcola ကျွန်တော်ရှိနေတယ်။ဒါပေမဲ့လို့ပေါ့နော်။ Napoli ရဲ့ Cavara ကိုသူတို့လုံးဝလိုချင်တာ။အေးပြဿနာက Napoli ရဲ့ဘက်ကလုံးဝမယောင်းချဘူးဆိုတဲ့ပုံစံမျိုးကြောင့် PSG အကုန်လုံးရပ်တန့်သွားတာ။ဒါပြင် Rafael Leao နဲ့လည်းတရင်ထွက်သေးတာ။အေး Rafael Leao ကကျတော့လက်ရှိ PSG ကိုယ်တိုင်ရဲ့ဘက်ကကိုကတရင်ထွက်ပြီးတော့ဆက်မကြိုးပမ်းတော့တာ။အရင်ကမာကတ်စ်ဖက်ချ်ဘူးနဲ့လည်းကျွန်တော်တရင်နေထွက်တယ်။ကစားမကလုံးဝမပြောင်းဘူးဆိုတော့အဲ့ဒါတွေအကုန်ပြီးသွားပြီးတော့လက်ရှိဆန်ချူကကစားမကိုယ်တိုင်ကလည်းPSG နဲ့သဘောတူညီမှုရခဲ့ဆိုကြတဲ့ကျွန်တော်ကောင်းကောင်းသိနိုင်တယ်ဒီကစားမလေးအတင်းပြောင်းခြင်းပြီ PSG ရဲ့ဘက်ကလည်းသဘောတူညီမှုရပြီဆိုကြတဲ့ကငါတို့တော့ဦးစားပေးမဟုတ်လို့ဒါငါတို့မကြိုးပမ်းမယ်တကယ်လို့ဘောနော်ရအောင်ခေါ်မယ်ဆိုလို့ကျွန်တော်အချိန်မီရွေးကြတယ်ဆိုတဲ့သဘောမျိုးပဲအဲဒါကျွန်တော်ကတော့ Jadon Sancho ရဲ့အပြောင်းရွှေ့ကဒါဟာ Manchester United တွေအများကြီးအထောက်အကူပြုလိမ့်မယ်လို့ကျွန်တော်ထင်တယ်ရနဲ့ Euro 60ဒီရနိုင်မယ်ဆိုလို့ရှိရင်လည်းတော်တော်ကိုချီးကျူးစရာကောင်းနေမယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့လို့ကျွန်တော်မထင်ပါဘူး Manchester United ရဲ့ဘက်က Euro 60ဒီရအောင်ချန်နယ်လေးမျိုးလို့ကျွန်တော်မထင်ဘူးတော်တော့ PSG ရဲ့ဘက်က Manchester United အသင်းထံကိုဆန်ချိုရဲ့အပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့တရားဝင်ကန့်လန့်မှုတွေဘာတွေရှိလာမလဲပဲကျွန်တော်ကြည့်ရမှာပဲเนาะလောဒီမှာဆိုလို့ရှင်တော့ဆန်ချိုဟာ PSG နဲ့ပုံကိုရေးဆန်ရသဘောတူညီမှုရဖို့အတွက် principles တွေရသဘောတူညီမှုရသွားပြီဆိုပြီးတော့ကျွန်တော်သိရတယ် United ကဒီနေရာဒီပြောင်းရွှေ့မှာလူတွေလည်းကျွန်တော်တို့ခေါ်ရမှာဒီလေလူတွေခေါ်ရမယ့်ပြင်ပြန်ပြီးတော့လည်းကျွန်တော်အနေနဲ့ပေါ့เนาะရောင်းရမှာလည်းကျွန်တော်ရှိတယ်ဆိုတော့အဲ့လိုရောင်းနိုင်မှာငွေရှာနိုင်မဲ့ຢာတွေရှိတယ်တချို့ຢာတွေကအထူးသဖြင့်အခုလက်ရှိဆန်ချိုတို့ဘာလို့ပေါ့exam ရဲ့ပြောင်းရွှေ့ကနေပေါင်တန်း60လောက်တာကျွန်တော်ရတယ်ဆိုစဉ်းစားကြည့်တယ်ဗျာအခြေအနေကကောင်းသွားပြီ။ဒီကဆိုတော့ရမလားကျွန်တော်ကြည့်ရမှာပဲ။ဆိုတော့ဒါကတော့လက်ရှိ Manchester United နဲ့ရတာတဲ့ပြောင်းရွှေ့တွေပေါ့ဗျာ။ဆိုတော့ဒီထဲမှာ Euro အနေနဲ့ဘယ်လိုမြင်ရလဲတင်းနေနေပတ်သက်ပြီးတော့ဆွေးနွေးကြပါအောင်။အားလုံးကိုကျေးဇူးများကြီးတင်ပါတယ်။